အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ရိုးအခန်း3ရဲ့ Lesson-17 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်2ရဲ့နံပါတ်ကာကြီးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကာကြီး 2/7 into 5/16 minus 1/4 into 2/3/4 minus 1/2 into 7/9 လို့ပေးထားပါတယ်ကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်အပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည် 60/7 ပဲဖြစ်ပါတယ် into ပါခွင်းထဲကကိန်းကိုဖြည့်ရှင်းပါမယ်ဘုံပိုင်းကြီး60ထားပါမယ်5 minus ပိုင်းကြီးကို4နဲ့မြောက်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4တက်လီ4ပါကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်အပိုင်းကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည် 11/4 ပါ minus 1/2 into 7/9 ပဲဖြစ်ပါတယ် 60/7 into ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 1/16 မှာ into ပါဘုံပိုင်းကြီးကိုဆရာတို့4ထားပါမယ်11 minus ပိုင်းကြီးကို2နဲ့မြောက်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်2တက်လီ2ပါ into 7/9 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်60နဲ့60နဲ့ကျေသွားပါမယ်ရရှိလာသောတန်ဖိုးသည် 1/7 မှာ into ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် 9/4 ပဲဖြစ်ပါတယ် into 7/9 မှာခြေစရာတန်ဖိုးရှိပါတယ်7နဲ့7ကျေသွားပါမယ်9နဲ့9နဲ့ကျေသွားပါမယ်ရရှိလာသောအဖြေကိုပြောပါဆိုရင် 1/4 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ